ငါသက်ရှူရတဲ့နေသူတဲမှာလောဘဒေါသမမနာများစွာတွေးကြည့်လိုက်ရင်စိတ်ညစ်စရာမျောလင့်ချက်များစွာဘယ်လောက်ထထလှရှားယုံကန်ရှားတာလူသဘောပါဖြစ်မလာတဲ့ခါစိတ်တက်ကြွေမတွေ့လေချင်းနေချိုးစားပြီးရှောက်လန်ကဘဝရလမ်းချိုးကွေးတွေများနေတကယ်ကိုရဲ့ချီတဲ့ပတ်တဲ့လေ ဒီလိုပဲစားလိုက်အိတ်လိုက်သက်ရှူလာရှစ်တန်းရကြငါတွတ်ကဲပါပင်ပန်းနေကဲပါဘယ်လိုစီစိန်အောင်စားများနေပတ်စံတွေပိုင်အာလုံးတွေရင်မင်းနောက်ကိုများပါရပါသွားလဲရဆိုတဲ့အတားဆွဲတွေမကင်းနိုင်သေးဒီလောကကြီးကိုမင်းမနိုင်လဲပန်းစံထားတဲ့ဘွားကိုဘသူမှပိုင်မပေး ဒီလိုစိတ်တက်တွေရောက်ရတဲ့လူတွေရဲ့ဝဲတို့သွားချင်းမိတဲ့ခဏလောက်လေးရရအေးချမ်းနဲ့များဒီကပါမရှာတော့တွေ့ဒီကပါမရှာတော့တွေ့ ဒီကေရဲ့ဝိုင်းထိုးကြတဲ့လမ်းညွှန်တွေကုံဝေးချေဟာပွားမှာရှိပါတဲ့တန်ဖိုးတွေမြစ်တာတရားမရှိရှာချလူတွေဟာခွဲစိတ်ပေါင်းနေချကိုထပ်သားရင်မနာလို့တဲ့လူတွေကြမှာငါအသက်ဆက်ရှင်နေချလေချင်းနဲ့ချိုးစားပြီးရှောက်လန်ကဘဝရလမ်းချိုးကွေးတွေများ ကေကိုရဲ့ချီတဲ့ပတ်တဲ့တွေ့ချင်းနဲ့ပြင်ရခဲ့လို့ဆိုတာတနေ့သေးဖို့အတွက်ကြိုးစားပြီးသက်ရှင်နေရတယ်ဒီလိုပဲစားလိုက်အိတ်လိုက်သက်ရှူလာရှစ်တန်းရတဲ့ငါတို့ကဲပါပင်ပန်းနေကဲပါဘယ်လိုစီစဉ်အောင်စားများနဲ့ပတ်စံတွေပိုင်တည်ရင်မင်းနောက်ကူများပါရပါသွားလဲ ရဆိုတဲ့အတားဆွဲတွေမကင်းနိုင်သေးဒီလောကကြီးကိုမင်းမနိုင်သေးပန်းစံထားတဲ့ဘွားကိုဘသူမှပိုင်မပေးဒီလိုစိတ်တက်တွေရောက်ရတဲ့လူတွေရဲ့ဝဲတို့သွားချင်းမိတဲ့ခဏလောက်လေးရရအေးချမ်းနဲ့များဒီကပါမရှာတော့တွေ့ဒီကပါမရှာတော့တွေ့